Hello, Mingla. Chuno dini sipya me dengan zaro. Di logo design le cham si baran. Chuno di logo le go blue sila siwa chuno sinda pun si baran. Tu ada cem motor lu ya alam ba. Chuno pertama zo. Di logo pun le sway ni chuno kebaya ma pertama zo chuno. Insaya ulai bahasa, sejarah ulai bahasa ini, di sini ada di logo desain ini, sebab ada di muka macam mana ulai bahasa baran. Nasib contoh lo adalah di muka desain ini, contoh ulai bahasa baran. Right layer ni mah, contoh formasi, di formasi mah contoh face mah contoh ni jadi yang face siwa ni, ni mah pattern, pecah pattern, face ni siwa ni, ni mah contoh pattern face lo cina pattern face lo UU tu dulu yang ni mana, ni mau mana contoh pecah plain ni mah. Soleh cina di soleh dah nama awak, cina soleh dah nama awak jom cina siapa macam cina dulu cina dah sejauh di lebih lebih lembap macam mana, cina di yang lebih lebih lembap macam mana, cina di yang lebih lembap macam mana, cina di yang lebih lebih lembap macam mana, cina di yang lebih lebih lembap macam mana, cina di yang lebih lebih Saya mah desktop, ini mah draw table lego ye video. Cuma lucu dah area di mana saya yang apa barang. Okay, cuma P R O D C O M B U D apa nama? D R A N A I N T N C E ya sana. Cuma ini lepas video di salo lego cuma saya mah video. Cuma lucu nak desain lego ye yang นี่มีวิวิโดตลอดสายเลี้ยวจะมาดูดูตลอดที่ยังไม่เปิดมาแล้วนี่จะมาดูที่กองเลี้ยวกองเลี้ยวลูกที่นั่นกองเลี้ยวเฉลี่ยยังไม่เปิดมาแล้วอะไรมีเฉลี่ยเฉลี่ยจะมาจะดูเลยอ่ะที่ออฟดีไซน์จะ สอรี่ฟอร์แมตออกมาที่ทำออกมาจะเราเลือกใช้ได้ที่ผมจะได้มาที่ก่อนเลยจะเราเยี่ยมมาเพียบมาได้แล้วเราจะเราดูดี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 
tin ga le nen nen swet cha lai ba ani ga swet cha pi da che ma chune di ga le yo sat lai ma pi do ကျွန်တော်ဒီလိုမျိုးဒီကောင်းလေးကိုဒီလိုလိုတဲ့ပုံစံလေးရအောင်ဒီနည်းနည်းလေးတော့ထိခိုင်းပြီးတော့ဆွဲရမှာဖြစ်ပါတယ်။ Here ဒီကောင်း right click format shape ဒီနောက်လိုင်းဖြစ်ပါတယ်ဒီ line မှာကျွန်တော်တို့ line မှာ no line ပြင်လဲမဆိုဒီကောင်းလေးကပြောသွားမှာဖြစ်ပါတယ်။ဒါပြီးတော့ဆိုရှင်ကျွန်တော်နောက်တစ်ခု sarama shape မှာ ဒါပေါ်လေးကိုကျွန်တော်တို့ဒီမျိုးဆွဲပြီးတော့ဒီစတာဘောလေးဆလမ်းမှာပြီးတော့ကျွန်တော်တို့လိုချင်တဲ့ဒီကလာလေးကိုရေးပြီးတော့သွင်းပြီးလုပ်ရနိုင်ပါပြီ။ ဒါနဲ့တော့ကော်ပီကူကော်ပီကူပါမယ်ကော်ပီပြီးပေးစ်အဲ့ဒါကိုရလာပြီဆိုရှင်ဒီတော့မှရှေ့ရထားရမှာဖြစ်ပါတယ်အဲ့ဒီမျိုးဒီဒီကောင်လေးရကျွန်တော်ကော်ပီကူပြီးတော့ဒီကောင်လေးကော်ပီမက်ကလေးပေးပေးလိုက်တော့တကူရလာမှာဖြစ်ပါတယ် ဒီရလာတဲ့အားကိုကျွန်တော်မရေးမလဲဆိုရှင်ဒီအင်တာဗျူအစီကျွန်တော်ရေးလဲပါပြီဒါလေးကိုကျွန်တော်ဒီနေရာမှာဆာလို့ဆိုင်နေတဲ့ကြီးတဲ့အတွက် ဒီကိုကျွန်တော်ဆက်ဝေးကြည့်ချင်အောင်ဖြစ်ပါတယ်။ဒါဆိုရင်ဒီကောင်းလေးကကျွန်တော်တို့လိုချင်တဲ့နေရာကိုဖြစ်ပါတယ်။ ဒီကောင်လေးဆက်လက်မှန်ပြီးတော့ကျွန်တော်လေးကဒီမှာ font ဆိုရတဲ့တန်နေရမော်ဒယ်တစ်ချက်ဒီကောင်လေးဆက်လက်မှန်ရ font ဆိုရတဲ့ဒါတွေဆိုရစာလုံးပေါ်လာတဲ့ advanced ဒီ advanced တဲ့မှာကျွန်တော်လေးကဒီမှာ expanded ရှိတဲ့ဒီမှာ lower ray normal ရေးရမှာဖြစ်ပါတယ်ပြီးပါဆိုရင်ကျွန်တော်ဒီပိုင်းဒီမှာဒီကောင်လေးကိုကျွန်တော် spacing လေးချထုတ်မှာဖြစ်ပါတယ် ဒီကောင်လေးကပို့ပြီးတော့ကြားလာတော့ကိုမြင်ရမှာဖြစ်ပါတယ်။ဒါလေးကိုကျွန်တော်တို့တက်လာကိုချထုတ်ပေးရမှာဖြစ်ပါတယ်။ရပါစေ။ဒီနေ့လေးပါ။ဒါဆိုရှင်စာလို့ပါဒီကိုကျွန်တော်ထွင်နေတော့မြင်ရမှာဖြစ်ပါတယ်။ Thank you.
ဒီကောင်လေးကိုညောင်ကလေးကြောင်းလို့ဒီလိုလေးရမှာဖြစ်ပါလာတယ်ဒီစာလုံးလေးကိုကျွန်တော်တို့ချင်းတဲ့ကောင်လေးကိုရွေးပြီးတော့သူပြုရနိုင်ပါပြီ ဒီကောင်လေးကိုကျွန်တော်တို့ဒီနောက်လေးမှာဒီအလုံးလေးကိုမောင်းနဲ့ကလစ်ပြီးတော့ဒီပုံမှာဒီလိုမျိုးလိုလိုပုံစံလေးကိုရွှေပြီးတော့ကျွန်တော်တို့နေလမယောင်းကီးပုံမှာလက်အရိုကီးရိုင်းအရိုကီးတောင်းအရိုကီးဆိုတဲ့အစီတွေပါလားအဲ့ဒီအရိုကီးတွေနေပြီးတော့ကျွန်တော်တို့လိုမျိုးဒီမျိုးရေးဆက်ရမှာဖြစ်ပါတယ်ဒီမျိုးရေးဆက်ပြီးတဲ့အချိန်မှာနောက်ထပ်ကျွန်တော်တို့အင်စာတမ်းမှာ ဒီလိုကိုလေးကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့လေ့ကျင့်တဲ့ ဒီလိုကိုဒီဇိုင်းလေးကိုရောက်ပါပြီဖြစ်ပါတယ်ဒီလိုကိုဒီဇိုင်းလေးရောက်ပါပြီဆိုပြီးရှင်ကျွန်တော်တို့လေ့ကျင့်တဲ့ ဒီလိုယူပြီးတော့ကျွန်တော်တို့လိုမျိုးဒီမျိုးဆက်အောင်ဖြစ်ပါတယ်အဒီမှာကျွန်တော်တို့ကဖေးမှာမက်ရှိတဲ့ကဖေးမှာကျွန်တော်တို့လိုဖေးဆိုပြီးလိမ့်မယ်ဒီပုံစံပြရမှာဖြစ်ပါတယ်အဲ့ပြီးကျွန်တော်တို့လေးကဒီတပုံရောက်လာပြီဆိုရင်ကျွန်တော်က Sasmama S N I B Spirit Snapin Dulina Monet Levio U Navio John Dionio Picha Piama Pibara Pianinelli Piani Direction on U Pian Navio Snapin Dulin and Nelly Piani Valida. ပြီးရင်ကျွန်တော်တို့ရဆေးဆိုတော့နေရာမှာဖြစ်ပါတယ်ကျွန်တော်တို့တင်နေတဲ့နေရာမှာကျွန်တော်တိတ်လိုက်ရမှာဖြစ်ပါတယ်ကျွန်တော်ဒီ ဒီကျွန်တော်ဆက်လိုက်တဲ့ logo လေးကိုကျွန်တော်ပြန်ဖိပြောင်းมาဖြစ်ပါတယ်ကျွန်တော်ဆက်လိုက်တဲ့ logo လေးကဒီ logo လေးဖြစ်ပါတယ်ဒီ logo design လေးကိုအရင်ကျွန်တော်တို့လိုချင်တဲ့ logo design လေးဆက်လို့